piece mo ba pyo sia chi dai nya di ta khao ka do twa le chi da le chin chin da chi da cha chu san la okay di twin ma ni nang ngai bet ka phwe si ni ne ground san si ba win u win tin lo sa win tu tui chong ka de tadin le twa ba dai nga a la pho ma bo lo pyo chin san si chin la mo tui chit ba okay အဲ့ငါဥဝင်တင်နဲ့တွေ့ဆုံမှုရှိခဲ့တယ်ကြာအဲ့ဒီပုံမှာ Okay Okay ဟိုအဲ့ဒီတွေ့ဆုံမှုအချက်လက်တွေပြောလို့ရပါတယ်ကျွန်တော်တို့ကတော့အချင်းကြီးကတော့ရှိတယ်သူတို့ကဘယ်လိုမြင်လဲအဲ့ဒါကိုကျွန်တော်ကမေးတာဖြစ်ပါတယ်ကျွန်တော်အထူးခြားတာဘာလဲတော့မရှိပါဘူး Okay ဒီအင်္ဂလမပြည်ကိုသွားနေတဲ့အတူတူမှာဒီထိုင်းနိုင်ငံကြီးကချင်းမှန်ချေစားရုံကတချို့တွေကဒီမြန်မာပြည်ရဲ့အတွင်းစင်နီယာတွေနောက်တချို့ကမြန်မာပြည်ရဲ့ကိုသွားပြီးတော့ကျုံငန်းဖွင့်မယ်ဒါမှမဟုတ်ရင်ဒီကိုယ်တိုင်အဲ့လိုတည်င်းလေးပုံမှန်အန်ကဲအနေနဲ့ဟိုဘယ်လိုအမှတ်ချက်ပြလဲ။ဒီဟာကတော့တည်င်းကတော့တစ်ချိန်လုံးထွက်နေတာပဲ။တကယ်တော့ဘာမှအစီအစဉ်ရှိခဲ့တာ။ဟုတ်ကဲ့။အရင်တော့လည်းကျွန်တော်ရောက်တဲ့ပါညာတည်င်းလေးထွက်တာ။တကယ်တော့ဒီဟာပထမအခေါက်ဖြစ်တာ။ဟုတ်ကဲ့။ဒါပရမသုံးချိန်သွားတဲ့ခါပေါ့နော်ဟုတ်ကဲ့နောက်တစ်ခုကဒီအင်ဂယ်ဒီမာဘီရောင်းနေတဲ့ကာလမှာဒီဟိုနော်ဝေးရုံးကဒီတော့ကွမ်ဘုံမြက်နဲ့မာဘီတဲ့ကစာနေရင်းဆရာဦးမြက်ခံတို့ပြောတဲ့အထဲမှာဆိုရင်ဒီဟိုဒီဖန်ကြီးခံထားတဲ့ဒီဒီတင်းတော့တချို့ရဲ့စင်းတွေကိုပေးမယ်လို့ပြောတာမျိုးတွေပါရှိပါခင်ဗျာအဲ့ဒီပုံမှာရောအင်ဂယ်ဘလို့မှတ်ချက်ပေးကြမှာလားအာကျွန်တော်အနေနဲ့အဲ့ဒီကိစ္စလုံးဝမရှိနေခဲ့ပါဘူးအကြောင်းလဲဆိုဒီကိစ္စကကျွန်တော်သွားတာအလုံးနဲ့သွားတာမဟုတ်ဘူးဒီအင်ဂယ်အခုဒီမှာယာယီဒါရိုက်တာနဲ့တာဝန်ယူထားတဲ့ကာလမှာပေါ့ဒီအရင်တော့ကဒီတရင်တော့တဲ့လုံရင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီပို့ဆိုကပြောတာကဒီဆိုတော့အင်ဂယ်အနေနဲ့ဟိုမပတ်သက်ဘူးလို့ဆိုလို့ရဟုတ်ကဲ့ဟိုကျွန်တော်တို့နဲ့လုံးဝမပတ်သက်ခဲ့ဟုတ်ကဲ့ကျွန်တော်ကတော့အခုမှလာတာဝန်ယူမှာရှိတဲ့ပြဿနာကိုဖြေရှင်းဖို့ဟုတ်ကဲ့ဒီအဲ့လိုတကယ်လို့တွင်းသတင်းထောက်တွေနဲ့ဒီလိုပေးတယ်ပြရရေရှင်မောင်းငယ်ဒီဖြစ်လာနိုင်တာရှိပါလားခင်ဗျာဒါတော့ကြိုးရပါမှာမဟုတ်ဘူးခင်ဗျာဒါကတော့ကျွန်တော်တို့ကဘာလို့ဟုတ်ကဲ့တော့ခုနော်နော်စင်ပါပါဟုတ်ကဲ့ဟိုကျွန်တော်ဆိုလိုတာကဒီခုနပြောတဲ့ဒီအံပုံးမြက်ကိုယ်အမုံးမြက်ကနေပြီးတော့ဒီ DVB သတင်းထောက်ဖန်ဆီးခံထားရတဲ့လူတွေပြီးတယ်ဆိုတာအစိုးရပုံမူရည်ရယ်ဆိုတာကဒီ DVB နဲ့ဟိုမပတ်သက်ဘူးလားဒီအစိုးရတောင်းဆိုတဲ့အခါပြဘလို့မျိုးလဲအမှုပြန်လဲသူတို့ကလွတ်ဖို့ကတော့တောင်းဆိုတာဟုတ်ကဲ့ကျင်းသမားလို့ကျွန်တော်လွတ်ဖို့အရေးကြီးပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်မြင်တာကတော့ဒီအမှုလလသတင်းထောက်အားချောင်းကိုင်ကရှိတဲ့နော်ဒါကတော့ဒီမိုကရေစီစနစ်မှာရှိရမယ့်ကိစ္စဖြစ်ပါလေဒီဆန်ဆာရုပ်ကိန်းမှဆိုရင်လည်းဒါကတော့အဲ့ဒါမှပဲကျွန်တော်ကတကယ်ဆက်ပြီးမှလုပ်တာဟုတ်ကဲ့အဲ့ငယ်ခီးစဉ်တွေမှာငယ်ဒီခီးစဉ်နဲ့ပတ်သက်ပြီးတော့သူကြပြောင်းလဲမှုတစ်ခုခုပေါ့ဒီပထမဆုံးသွားလို့ပြောတဲ့ခါမှာဟိုပါပြောင်းလဲတစ်ခုငယ်ရခဲ့တယ်ရှိခဲ့တယ်အဲ့ဒီပုံမှာဒီစကောက်သွားတော့လားမြင်တာပါပြောင်းလဲအများကြီးရှိပါတယ်အဲ့ဒီနိုင်ငံကြီးရတော့ဘာကြောင့်လဲဆိုတော့ဒါမှမဟုတ်လူရောပြည့်တဲ့လူတွေရောဒါကပြောင်းလဲရှိတယ်ဒီမှာပြောင်းရမှာဒီမှာသူတို့ကလည်းဒီပြောင်းလဲကိုကျိုးစွနေတယ်တော့အားရှိဘလို့နေရာတွေမှာဥမာအနေနဲ့ပြောလို့ရမှာအင်ကဲပြောင်းလဲဆိုတာအဲ့လိုဟောပြောင်းလဲကတော့သူတို့ပြောကြတာကတော့သူရပြုလုပ်နေတဲ့ဆောင်ရည်ကဒီကြက်တဲ့လူတွေကိုရှော့သွားတယ်အာရဲလို့ပါတော့ကလည်းအဲ့ဒီလောက်ကြီးအာဘူးကမှတ်နေစတော့ဘူးအောင်လို့ရှိတယ်ဟုတ်ကဲ့တော်တော်လာလာကလည်းဒီလိုဟုတ်ကဲ့ဒီအင်ကဲအနေနဲ့ယူဘာမှမလဲတာဝန်ယူရဲဆိုတော့ဒီဒါကတော့ဒီအပြင်ကဒီလူရှင်နိုင်ငံတွေအနေနဲ့ပေါ့ဟိုမြန်မာပြည်ရင်းကိုတွားဖို့ဆိုပြီးအတန်တွေထွက်လာလဲရှိပါခင်ဗျာအဲ့ဒီပုံမှာအခုခီးစင်ကပုတ်ကိုရီခီးစင်ဆိုပေမဲ့အဲ့ဒီပုံမှာရောဒီရေရှင်မာအဲ့ဒီဟာတွေကထောက်ပံ့ကူညီတာပြည်တွင်းသွားဖို့ကိစ္စမျိုးတွေကဘယ်လိုဖြစ်လာနိုင်ရှိရလဲဒီကူညီကတော့ကျွန်တော်ထင်တာတော့အပြင်မှာလည်းဆက်ကူညီနေတယ်လို့ယူပါတယ်အထက်မှာလည်းအလုံးလုံးနိုင်ငံတို့ကအဲ့ဒီမှာတွားဖို့ပြချပါတယ်။ဘာကြောင့်လဲဆိုရင်ငံငံကာရေးရာမှာဆက်သွယ်ရေးမှာကဒီတွင်းမှာမလုပ်ရမယ့်ကိစ္စဖြစ်ကြပါတယ်နော်။ခုကတော့သူကျွန်တော်တို့ကတွန့်ပေးရမှာအပြင်ကနေလောက်ဖို့ကူညီထားတာရှိတယ်။ဒီကိစ္စကိုလည်းကျွန်တော်ထင်တာကတော့ဒီမျိုးကိစ္စမရမချင်းတာဆက်ခုဒီထောက်ပံ့နေရပြည်ရင်းရောပြည်ပအဲ့လိုတွားရမယ်ဆိုလို့ဒါကဟုတ်ကဲ့ခင်ဗျာ။ကျေးဇူးပါအင်ကဲဒီကြီးစီမော်မှာနောက်ဆုံးမှတ်ချက်အင်ကဲဒါပြောချင်တာရှိပါသေးလားခင်ဗျာကျွန်တော်ပြောချင်တာကတော့နော်ဒီအပြောင်းလဲဖြစ်နေတယ်ဆိုတဲ့ဟာကခမင်းများကယုံကြည်မှုရှိကြတယ်
ဒီဟာကိုကစိတ်ကူးရင်လည်းဆုံးမဖြတ်ပါနဲ့ဒါစုံစမ်းကြည့်ပါအစိုးရဘက်ကလည်းသူကပြန်လာဖွင့်ပေးတဲ့လူတိုင်းကိုအဲ့ဒါမှပဲလူတိုင်းကကိုယ့်ဟာကိုယ်တော့ကြည့်ပြီးမှငြိမ်းချမ်းပြန်တည်ဆောက်လာတယ်အစိုးရပြန်လာခွင့်ပေးတဲ့ဆိုတော့ကမှအင်္ဂယ်အခုသွားတဲ့ကာလမှာဒီပဆိုင်ရာဒီအစိုးရမြန်မာအစိုးရဘက်နဲ့ဟိုညီနိုင်တာမျိုးဒါမှမဟုတ်အတွင်းတဘောတင်ယူပြီးမှသွားတာမျိုးလားဘယ်လိုပုံစံမျိုးနဲ့အဲ့ဒါလေးလဲပြောလို့ရတယ်အဲ့ဒါလဲအဲ့ဒါကြောင့်လို့ကျွန်တော်ပြောတာကသူတို့ကလူတိုင်းကိုခွင့်ရပေးတယ်လူတိုင်းချမ်းသာခွင့်ပေးတယ်ညံမျိုးတဘောထားတဲ့မျိုးလူတိုင်းလာပြန်လာဖို့သူတို့ကျွန်တော်ကပြောပင်မယ်ဥပဒေအရတော့သူတို့ရဲ့ပရိုစီဂျာတော့အဲ့ဒါလေးကောင်းကောင်းကိုချရတယ်လို့ကျွန်တော်ပြောနေတယ်။အဲ့ဒါကြောင့်တော့ကျွန်တော်ပြောတာကလူတိုင်းသွားနိုင်ဖို့သူတို့လုပ်ပေးတယ်။ဒီနွားဆိုးအနေနဲ့လုပ်ပေးတယ်ဟုတ်ကဲ့ဟုတ်ကဲ့။ဒီနောက်တစ်ခုကဒီ DVB သတင်းဌာနပတ်သက်လို့ပေါ့ဒီဒီကုနာတငွေချေးကိစ္စတွေဆိုရင်ငယ်တို့တင်ထုတ်ကြရင်နောက်ပိုင်းမှာဒီအင်ကယ်သွားတာလည်းလို့တိုက်တိုက်ဆန်ဆန်လည်းမျိုးတော်များပြောနေကြပါလားခင်ဗျာအဲ့ဒါအပေါ်မှာဘယ်လိုပြောချင်ပါလဲခင်ဗျာအဲ့ဒါလည်းဘာမှမဆိုင်ပါဘူးဟုတ်ကဲ့ဟုတ်ကဲ့ပြောတာဒီရင်ကတော့ထက်နေကြတယ်ဒါပေမဲ့ပြောတဲ့အတိုင်းပါပဲခင်ဗျာဒီထောက်သွားတာလောက်ကိစ္စနဲ့တိတ်မဆိုင်ဘူးတော့ကြည့်တယ်ဒီလုံဟုတ်ကဲ့အငယ်ချင်းနေမှာလည်းနိုင်ငံချင်းနဲ့လွတ်မြောက်လာရှိရခင်ဗျာအဲ့ဒီအပေါ်မှာဘယ်လိုပြောချင်လဲနောက်တစ်ခုကအဲ့ဒီကလွတ်လာတဲ့လူတွေတော့တွေ့တာတွေ့ခဲ့တာရှိပါလားခင်ဗျာရှိခဲ့ပါဘူးဟာဝန်တာပါလေအကုန်လုံးလွတ်မြောက်လာတာဒီမှာအကုန်လုံးလွတ်ရင်ဒါကပိုကောင်းတယ်ဟုတ်ကဲ့ခင်ဗျာကျေးဇူးများတင်ပါခင်ဗျာ